ဒီမိမိဒီဘက်ကပြန်လဲကြိုဆိုပါတယ်ကျွန်တော်ဒီနေ့ဆွေးနွေးနေတဲ့အကြောင်းကတော့ပြည်သူတွေစိတ်ဝင်စားမှုအားနည်းနေတဲ့ရန်ကုန်စစ်ပင်ရွေးကောက်ပွဲအချိုးကျရွေးကောက်ပွဲဒီအကြောင်းကျွန်တော်ဆွေးနွေးနေတာပါအဲ့တော့ဒီဆွေးနွေးမှုနဲ့ပတ်သက်ပြီးတော့ဥဆောင်ဆွေးနွေးသူတွေပေးသက်တွေပါဝင်ဆွေးနွေးလို့ပဲကာတွန်းနဲ့တပွဲလုံးကိုရေးချယ်သရုပ်ဖော်မဲ့ကာတွန်းဆရာကာတွန်း0ဖြစ်ပါတယ်ဒီပိုင်းမှာကျွန်တော်တို့ကိုစလေလောင်းအနေနဲ့ပတ်သက်ပြီးကျွန်တော်တို့နည်းနည်းစစ်စစ်ကြည့်အောင်တို့ကတိတွေအများကြီးပေးတယ်တကယ်တမ်းဒီကတိတွေအတိုင်းခေါင်းထဲပေါ်နိုင်မလားကိုစလောင်းမဟုတ်တဲ့ပြည်သူတွေကပါဝင်ဆွေးနွေးနိုင်ပါတယ်ကျမတို့လူကျမတို့ပြည်သူတွေဖြစ်ချင်တာပေါ့နော်ပြည်သူတွေတဲကပြည်သူကရွေးတဲ့လူတွေဖြစ်ချင်တယ်နောက်ပြီးတော့တကောင်ငင်းကိစ္စမဲပေးမဲ့ကိစ္စတွေဘာမှမရှင်းပြဘူးပြည်သူတွေအခုချိန်ကြီးနားမလည်ဘူးမဲပေးဖို့တပတ်ပဲလိုတော့တယ်တကောင်စင်းကိုတအိမ်တယောက်လို့ပြောထားပြီးတော့တအိမ်တယောက်မကောက်ဘဲနဲ့ကွက်ကြားမိုးရွာထားတဲ့တကောင်စင်းတွေရက်ကွက်တိုင်းမှာရှိတယ်အဲ့ဒါကိုဒီမှာကြွရောက်လာကြတဲ့လူချင်းမင်းတွေကဘလို့ရှင်းပေးနိုင်ပါလဲအဲ့တော့ဆရာဆွေးနွေးပြလို့ရပါဆရာဥပဒေအမှတ်လည်းဖြစ်တယ်တွတ်တော်ဆရာလွတ်တော်ဆွေးနွေးလည်းဖြစ်တယ်ဆိုတော့ရေကောက်ပွဲဥပဒေအရဆိုခင်းလို့ရှိရင်သူရေကောက်ပွဲကော်မရှင်ကနေပြီးတော့တတော်သမား85ရာခိုင်နှုန်းတော့အင်တော်စုတွေအဲ့ဒီအချိုးအစားတိုင်းသူကကောက်ကိုကောက်အောင်တတော်သမား85ထဲမှာမပါတဲ့အနေထားကကြံအောင်ကြံသွားနိုင်ကြံသွားနိုင်ကြံသွားနိုင်တဲ့အခါကျတော့တကယ်လို့များအဲ့ဒါမိမိကဆန္ဒမဲပေးခြင်းနေဆိုရင်အဲ့ဒီမြို့နယ်စီမံသားအုပ်ချုပ်ရေးမှုယုံမှာဆက်သွယ်လိုက်ရင်မြို့နယ်စီမံသားအုပ်ချုပ်ရေးမှုဟာဒီကိစ္စကိုဆောင်ရွက်သေးနေရကျေးဇူးတင်ပါအဲ့တော့ဆရာကြီးတရင်းစားဆရာကြီးဒီမီဒီယာတွေမှာရောဒီစီပင်ရေးမှာစီပင်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့များများဆဆပေါအောင်ဒီရွေးကောက်ပွဲကော်မရှင်ကလောက်ရမှာမဟုတ်လားစီပင်သားကြီးကော်မတီကလောက်ရမှာမဟုတ်လားဘာလို့လူတွေမသိတာလူတွေဘာလို့စိတ်ဝင်စားတာဘယ်သူမှတောင်းမရှိဘူးကျေးပဲပြောပါကြောက်လို့ဘယ်သူကကြောက်တာအစိုးရဘာဖြစ်လို့ကြောက်တာပြည်သူကမယုံလို့အဲ့တော့သူတို့လောက်တာမှန်သလားပြည်သူကခံရမှာလားဘယ်လိုသုံးသပ်လဲပြည်သူတွေဘောမှာဘာဖြစ်လို့မယုံလဲဆိုရင်အကြောင်းကဆရာမျိုးအဓိကကြားနေမှာဖြစ်တယ်ကိုကိုယ်တိုင်ကမဟုတ်တိုင်းလုပ်တာလို့အဖြစ်ရပါပြည်သူတွေ capacity မြင့်ဖို့လိုပါတယ်ပြည်သူတွေဟာအထင်သေးလို့မရပါဘူးအဲဒါပေမဲ့သူတို့ဥဆောင်ပေးရမယ်အဲဒီလိုဥဆောင်ပေးရင်မှကျွန်တော်တို့မီဒီယာတွေကထိတ်ဆုံးမှတောင်းမှရှိပါတယ်အဲလိုပြောရရင်ကျွန်တော်တို့မီဒီယာကိုယ်တိုင်ကမီဒီယာတွေကိုယ်တိုင်ကအားနည်းနေပါတယ်ဒါကျွန်တော်ဝန်ခံပါတယ်အဲတော့ကိုကျော်လင်းတို့မမြနန္ဒတို့အရက်ဖက်ဖွဲ့စည်းတွေကဘာလို့မှထိုင်ကြည့်နေမှာပဲလားအဓိကတော့ကျွန်တော်ထင်ပါတယ်ချက်ချင်းကြီးတော့တချို့ဟာတွေကတော့မရနိုင်ဘူးပေါ့နော်ဒါကတော့ဖြည်းဖြည်းချင်းအခုလဲဒီတစ်နှစ်သုံးလဆန်းသက်ကာလလို့ပဲကျွန်တော်တို့မှတ်ယူပါတယ်အဲ့တော့နောက်ရွေးကောက်ပွဲမတိုင်ခင်မှာတော့ဒီဥပဒေကပြင်ထိုင်လိမ့်မယ်လို့တော့ကျွန်တော်တို့ကအကောင့်ဘက်ကနေညှော်လင့်တယ်အဲ့တော့ဒီဥပဒေကိုပြန်ပြင်ရင်ရန်ကုန်တိုင်းဆိုရမှာဒီရန်ကုန်တိုင်းလွှတ်တော်မှာပြန်ပြင်နိုင်ရင်တော့ဒီတဲ့ကောင်းတဲ့ကိုယ်စားလှယ်ဒီတဲ့များတဲ့ဒီမြို့တော်ဝင်ကိုလဲအဲ့ဒီကိုယ်စားလှယ်တွေကပြန်ပြီးခန့်နိုင်တဲ့ဥပဒေမျိုးဒါရန်ကုန်မှာပေါ်ထွန်းလာရင်တခြားပြည်နယ်တွေတခြားတိုင်းတွေဒေသကြီးတွေကလည်းဒါကိုဥပမာယူပြီးတော့သူတို့ဒေသဆိုင်ရာမြို့တော်ဝင်တွေပေါ်လာနိုင်တဲ့အနေအထားရှိပါတယ်ဒါကတော့ကျွန်တော်အကောင်းဆုံးမျှော်လင့်တာပါကျေးဇူးတင်ပါဆရာပြန်ပြင်ဖို့လိုလို့ပြောရနော်ဟုတ်ကဲ့ကျွန်တော်တို့တွေ့တာကတော့လေဒီပြီးခဲ့တဲ့ဒီတပတ်အတော်တွေမှာကျွန်တော်တို့ Queen's နဲ့ပေါ့နော်ဆိုတဲ့အခါကျတော့ဒီလူတို့ကလည်းဒီမဲဆင်းကတ်ထားတယ်ဆိုတာကိုသူတို့မသိဘူးမသိဘူးကျမတို့ဒီအုပ်ချုပ်ရေးမှုကိုသွားမေးတဲ့အခါမှာလည်းကျမတို့ဒီကော်မရှင်နဲ့တွေ့ကျင်တယ်အဲဘယ်သူတွေကကော်မရှင်လဲလို့မေးတဲ့အခါမှာလည်းသူကိုနှိုက်ကိုကဒီကော်မရှင်ရဲ့ဖုန်းနံပါတ်တွေဟလာဘသူဆိုတာကိုကျမတို့လုံးဝမပြောတဲ့အတွက်ကြောင့်မို့ကျမတို့ကဒီဆာဗေးလုပ်ရမယ့်ဟာကမလုပ်ရဘဲနဲ့အဲ့ဒီမှာပဲဒီကော်မရှင်ကိုလိုက်ရှာတာနဲ့ပဲကျမတို့ဟိုအချိန်နဲ့တော်တော်ဂုဏ်ခဲ့ရတယ်ပေါ့နော်ဆိုတဲ့အခါကျတော့အဲ့ဒီမှာလည်းကျမတို့ဘာတွေ့လဲဆိုတော့ဟိုတော်တော်များများကဒီဟိုကြံခဲ့တယ်နော်ကြံခဲ့တယ်မဲဆင်းနဲ့မှမပါတဲ့ဟာအဲနောက်တော့သူတို့ပြောတာကတော့ဒီကျူးကျော်ကိစ္စတွေပေါ့လေဟိုဆိုင်အိမ်မှုရွေးတော့ကကြတော့သူကဒီလူများနေတယ်အိမ်ခြေ900ကျော်နဲ့သူဆိုင်အိမ်မှုကိုရွေးလိုက်တယ်အဲဒါပေမဲ့အဲ့ဒီစီးရင်တွေကအခုဒီစီးပင်မှာကြတော့မဟုတ်တော့ပြန်ဘူးအဲအဲ့လိုမျိုးလူကွာဟတဲ့ဟာတွေပေါ့နော်အဲတချို့နေရာတွေမှာဆိုရင်ရာနဲ့ချီပြီးတော့ကွာတယ်တချို့နေရာတွေမှာဆိုထောင်နဲ့ချီပြီးတော့ကွာတာလေကျွန်တော်တို့အဲ့ဒါလေးတွေ့ထားတယ်ဆွေးတင်ပါတယ်မိုက်ခဏနေပါဦးဦးဝင်းချွာခဏနဲ့လက်ထောင်ကျွန်တော်2012ခုနှစ်မေလ31ရက်နေ့အိုးအိမ်ဦးစီးဌာနရှိမှာစပြီးဆန္ဒပြပါတယ်အဲ့ဒီအချိန်တုန်းကပါလာတဲ့လယ်သမားအယောက်60ကားပေါ်ကမစင်းရဲပါဘူးဒါပေမဲ့ဒီနေ့ဒီအချိန်မှာတော့ရက်ွက်အုပ်ချုပ်ရေးမှုကိုမကျေနပ်လို့ဆိုတဲ့အကြောင်းအရာနဲ့တောင်မှမြန်မာနိုင်ငံအနှံ့ပြားမှာဆန္ဒပြနေခဲ့ပါပြီအကယ်၍ရောက်ခဲ့ပြီးရင်လည်းဒီနေ့ခန့်ထားပြီးနောက်နေ့မှပြုတ်ပြီးနောက်တစ်နေ့မှထောင်ထဲရောက်လဲကျွန်တော်ပြည်သူတွေရဲ့အကြောက်တရားကိုဖယ်ရှားပေးဖို့အကောင်းဆုံးလုပ်မှာဖြစ်ပါတယ်အဲ့ဒါကျွန်တော်ပြောနိုင်တယ်ခင်ဗျာလိုင်းတရားမှာကလူဦးရေက632,000ကျော်တယ်ဒါပေမဲ့ဟိုတကယ်တမ်းမဲပေးနိုင်တာက
Nadang Jolulu, Balulu, Alumi Jaro, Adadi Taiji also, Mania Jamaya Gambi Manijaga, Maya Galeduare, I Commission Leduare, Miao Bank and Yumu, Letuabio, I seen it what down. Pilu Miava will peel like Barre. Tomorrow, Tangi, my bono, the Pidu Lurue, Kanzajaga, Yam Pipiare. Pemale, tomorrow, CPN, CI, Piotr Lupon, media, Kuni, Juvia, CPN, Ludune, communication, Kamu, tomorrow, Mia Josabu, Lupale. Tomaye, Wimpian Giaro, but tomorrow, you, you live a bono, who Yakuma, Pishino Miare, Yim Yang Pietanari, the Miang Yanni, but Chong, and Ibro, who Miambo, the Pinia, Pietanari, Yam Pishin, you know, Barab to the bono. Dime, the Gage, Wimpare, Kama, COE, Sime, Sura Kataro. Jakwal Lujiu, tomorrow, or Chonya Viva Ludi Putti Youngs, Bureau, General, Chonya Bankum, Johnny Lulu Bureau. Hey, Kaja, Jaman, Nene, Holy, Satama, Nene, oh, Biomis, or I'm Shiro the Lupite. To get again, you that Pamme, Kuzale, Long, Tia, Nene Bono, Jamam, Nene Pata, Trilas, or tomorrow, Yonchi, or Totoji, PMU, T. Sawyame, COA Senior Kamale, Ludia, tomorrow, Nanga, the Malu, and Mene. No, the Gero Daria, no, Lutua, Nai Bawiame Sure, the Chow Chow City in a Pona needed tomorrow, Nanga Yu, the No Ye Union, Democracy, Auto de Lutu Auto de Senip, and your New Jalang, Bawiame Sure, Yajaka Pujilares or Tomatoa Yuabareto, Timashia goes a little down in it, Timashia, Jimene Colon, Chisma, Timah. Oh, no, who is even you got Wema? Along a dip in your pay, never be alone in a kama. Be do down in a joy. Generoa, Nipom Yazo, General Tata Long Shibi. Generoa, Ni San Kian Biobido, Amiename, Litin Caniano. General, Taquagania, Guinea Picket of Geneva, Bidua, Chipia, Lepia, Hua, Tula, Dia Tulane, Generoa, Dukari, Mianima, Tito Jomulu, now Tat, General, Masanta Pune. ဒီကြရဆောင်ရွက်ပေးဖို့ကျွန်တော်ပြည်သူတယောက်နေပြောကြပါမယ်ကျွန်တော်ရန်ကုန်မြို့မှာကျွန်တော်တို့မြို့တော်ပေါ့ဗျာဂရိတ်တာရန်ကုန်လို့တော့ခေါ်တယ်เนาะအဲ့ဒီမှာကျွန်တော်တို့မြို့နယ်ပေါင်းဘယ်လောက်ရှိလဲဆိုတော့ 42မြို့နယ်ကျွန်တော်တို့စီပင်နယ်နမိတ်မှာတောင်မှာထပ်ပြီးတော့ရန်ကုန်တိုင်းကခွဲသွားတယ်အဲ့တော့32မြို့နယ်ကျန်တယ်ကိုကိုကျွန်းတို့သုံးွားလို့ခရမ်းတို့ကောက်မှုတို့တွန်သေးတို့เนาะအဲ့ဒီလူတွေကဟိုရန်ကုန်တိုင်းဒေသကြီးထဲမှာပါသွားတယ်တဲ့အဲ့ဒီစီပင်တာနယ်နမိတ်တွေမှာသူတို့မပါဘူးမပါဘူးအဲ့ဒီမှာ32မြို့နယ်ကအခုက32မြို့နယ်အတွက်ပဲယူကဲ32မြို့နယ်အတွက်ပဲယူကဲဝဲလို့မယ်အဲ့ဒီ
ုလောက်ထားလို့ရတယ်ဒါတော့တော်တော်မျိုးသင်းလို့ဒါကသူသူ့ရဲ့ဝင်ရပြောရတယ်เนาะဟိုကဏ္ဍလေးပါအဲ့တော့ဘာဖြစ်လဲဆိုတော့ဒါကကျွန်တော်တို့လူခွင့်ရောနိုင်ငံသားအခွင့်ရောချိုးပေါက်ခံရတဲ့ညီဥပဒေဖြစ်နေပါဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်ကျွန်တော်အချိန်တိုင်းတိုင်းရတယ်လောက်ပဲကျွန်တော်တို့ဒေသကပါဝင်ဆွေးနွေးလို့ရပါမယ်အဲ့တော့ဥဆောင်ဆွေးနွေးသူတူချင်းစီရဲ့မှတ်ချက်စကားနဲ့ကျွန်တော်တို့ဒီဘက်ကိုအဆုံးသတ်မှာဖြစ်ပါတယ်ဘလောက်ဒီရွေးကောက်ပွဲကလွတ်လပ်ပြီးတရားမျှတနိုင်ခြင်းရှိတယ်လေဒီအခုဂတိတွေအထက်ထပ်ပေးထားတဲ့ကိုယ်စားလှယ်လောင်းတွေရောဘလောက်လုံနိုင်မယ်လို့ထင်လဲကိုကျော်လင်းခုနပြောတဲ့မြို့နယ်အဆင့်ခရိုင်အဆင့်ကတော့ဒါကိုယ်စားလှယ်လောင်းကများဟိုရွေးကောက်ခံကိုယ်စားလှယ်ကများပြီးတော့မှဂျန်နဲ့နှစ်ယောက်ကတော့ဒါအပွိုင့်တက်ပေါ့နော်ဒါဌာနဆိုင်ဝန်ထမ်းလည်းဖြစ်တဲ့အတွက်ဒီကော်မတီရဲ့ဆုံးဖြတ်ချက်ကိုတော့သူတို့ကအကောင့်ထဲပေါ်ရမယ်အဲပုဂ္ဂိုလ်တွေလို့မြင်ပါတယ်အဲ့တော့မြို့နယ်တွေခရိုင်တွေမှာတော့ပို့ပြီးတော့လုံနိုင်ခြေရှိတယ်လို့ကျွန်တော်ကတော့ရေဘူးအဖင်တွက်တယ်ပေါ့နော်အဲ့တော့မြို့တော်ဆင်းကတော့သူက9ယောက်ကအခန့်အခန့်ဖြစ်နေတဲ့ခါကျတော့ဒီ4ယောက်နဲ့တွန်းလှန်ဖို့ကတော့တော်တော်လေးတော့မလွယ်ပါဘူးဒါပေမဲ့လည်းအားလုံးပြဿနာရရက်ကိုဖြေရှင်းရတာမြို့တော်ကဂိုင်းတွေဖြေရှင်းရမှာဖြစ်တဲ့အတွက်မြို့တော်ကလည်းအင်မတန်ရေးကြီးတဲ့အဲကော်မတီဖြစ်နေတဲ့အတွက်ဒီဟာကတော့တော်တော်လေးဒါစိန်ခေါ်မှုတရက်လို့ကျွန်တော်မြင်ပါတယ်ကျေးဇူးပါဆရာဟုတ်ကဲ့မျိုးတော်ကောင်တီတွေကလေလူလူကယူရမယ်။နောက်ခရိုင်ကောင်တီတွေကလူလူက3ယူရမယ်။မျိုးနယ်ကောင်တီတွေကလူလူက3ယူရမယ်။မျိုးတော်ကောင်တီကအလုံးအရေးကြီးတဲ့အပိုင်းမှာပါတယ်ဆိုတာဘတ်ဂျက်လောက်ခွင့်ရှိတယ်။နောက်တစ်ခါနီးမှုတွေထောက်ခွင့်ရှိတယ်။အမိတ်ကြောင်ညာစာကြောင်ချက်ထောက်ခွင့်ရှိတယ်။အဲ့တော့အဲ့ဒီကောင်တီကြီးက
ပို့ပြီးတော့အရေးပါတဲ့အပိုင်းမှာဒါပေမဲ့လက်ပြီးအကောင့်တွေပေါ်တဲ့အပိုင်းကြီးကြတဲ့ခါကျတော့သူ့မှာဌာနတွေရှိဌာနတွေနဲ့အခုကျွန်တော်တို့ခရိုင်ကောင်တီတွေမြို့နယ်ကောင်တီတွေကဆက်ဆက်ပြီးတော့အကောင့်တွေပေါ်ကြတယ်အဲ့တော့ခရိုင်ကောင်တီတွေမြို့နယ်ကောင်တီတွေကလည်းကိုယ်ခရိုင်ကိုမြို့နယ်မှာ၃မြို့မှာတဦးကရမြို့မြတ်ပါ ဒုတိယကအသိပညာရှင်တပညာရှင်တတိယကကျွန်တော်တို့လူမှုရေးအသင်းဖွဲ့ရပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေကလည်းပဲကိုဒေတာရဲ့လိုအပ်တဲ့လုပ်ငန်းတွေကိုအဲ့ကွန်တီကြီးအထိရောက်ရောက်အောင်အလုပ်လုပ်သွားမယ်အဓိကကတော့ကျွန်တော်ပြောချင်တာအလုပ်ပါပဲဟိုကျွန်တော်နည်းနည်းလေးဖြည့်ဆည်းပြောချင်တာဗာလဲဆိုတဲ့ခါကျတော့အခုရွေးကောက်ဖွဲ့ကိစ္စအခုရွေးကောက်ဖွဲ့ကိစ္စမှာခုနပြောသလိုစန္ဒမဲပေ
ပြည်ထောင်စုဌာနကဒီခရိုင်တတ်မှတ်မှုနဲ့ဒီစီမံသားရာကခရိုင်တတ်မှတ်မှုဟာမတူဘူးဆိုတာလေတွေ့ရတယ်။နောက်ကျွန်တော်တို့ကိုယ်စားလှယ်တွေမဲဆွယ်တဲ့ကိစ္စတွေဆန္ဒမဲပေးဖို့မဲစင်းပြည့်စုံတဲ့ကိစ္စတွေမှာအားနည်းကြည့်အများကြီးရှိနေတယ်လို့ကျွန်တော်တို့တွေ့ရတယ်။အဲ့တော့တင်းစားဆရာကြီးဒီရွေးကောက်ပွဲကဘယ်လောက်လွတ်လပ်ပြီးတော့တရားမျှတမလဲ။ဒီရွေးချယ်ခံတွေဘယ်လောက်လုပ်နိုင်မလဲ။ကျွန်တော်က municipal ဆိုတဲ့အင်္ဂလိပ်ဝါတော့ပို့သဘောကျအပြုလို့လဲဆိုတော့ municipal ကလူတိုင်းပါဝင်တဲ့ပြည်သူကိုအကျိုးပြုတဲ့စကားလုံးဖြစ်စီပေသားရဆိုတော့ဘောင်ကတ်တာဒါကျွန်တော်အမြင်ပေါ့နောက်တစ်ခုကပြည်သူကိုကြောက်နေတဲ့အချိန်မှာကြောက်ပါမကြောက်တဲ့လူကျွန်တော်မပြောဘူးပြည်သူကလည်းအားရှိအောင်သို့တော့ပြည်သူတွေကိုစားမီဒီယာတွေကိုဖွင့်ပေးပါပြည်သူတွေကိုအသိပညာပေးနိုင်တဲ့နေရာမှာမီဒီယာတွေကိုအားပိုးပါစီပေသားရကိုနိုင်ကမီဒီယာတွေကိုပြည်သူတွေအတွက်အသုံးချဝင်ပြုစီလို့ကျေးဇူးတင်ပါတော့ဟိုရာနှုန်းကြီးတော့တရားမျှတမှုမရှိဘူးပေါ့နော်ဒါပဲကျမတို့ဒီစောင့်ကြည့်တဲ့စောင့်ကြည့်လိလာရေးအဖွဲ့တွေဆိုတာကဒီကောက်ပွဲတစ်ခုကိုမပြီးခင်မှာကြိုတင်ပြီးတော့ကျမတို့ကောက်ချက်ချတဲ့အလိုမျိုးကိုကျမတို့ကလုံးလိလုံးထားမရှိဘူးဟုတ်ကဲ့ဒါမဲ့ဒီအရှိတ်ကဒီရေကောက်ပွဲတစ်ခုကတရားမျှတမှုရှိမယ်ဆိုရင်တကယ်တမ်းကရှိမယ်ဆိုလို့ရှိရင်ကျမတို့ကဒီကမ်ပိန်းလုပ်နေတဲ့ကာလတွေမှာကိုကဒီလူတို့ရဲ့ဒီဘလို့မဲပေးရမယ်ဆိုတော့ဟိုလူတို့ကအဲ့ဒါတွေမသိဘူးမသိတဲ့အခါကျတော့သူ့မှာဟိုမသွားတော့ဘူးမပေးတော့ဘူးဆိုပြီးတော့အဲ့လိုမျိုးဟိုကစဉ်းစားနေတဲ့လူတွေလည်းရှိတဲ့အခါမှာဒီမှာလည်းဟိုကဒီအရှိတ်ပိုင်းကာလတွေကတော့ဒီဟိုကပေါ့ဒီတရားမျှတမှုတော့တိတ်ပြီးတော့မှမရှိဘူးပေါ့ကျမတို့ကတော့အဲ့လိုပဲသုံးသပ်ပါတယ်ကျေးဇူးတင်ပါအဲ့တော့ကျွန်တော်တို့ဥဆောင်ဆွေးနွေးသူ၄ဦးလိုပဲကတ်တွန်းဆရာရဲ့သုံးသပ်ချက်ကိုကျွန်တော်တို့ကြည့်ကြအောင်ဗျာအဲကျွန်တော်ပထမပြောချင်တာကိုကျွန်တော်ကတ်တွန်းအက်ဒီတိုရီယယ်ကတ်တွန်းတို့ရေးမယ်ဆိုကျွန်တော်တို့ကဒီကားလန့်ဖြစ်တဲ့တဲ့တွေကိုကျွန်တော်ကော်လက်လုပ်ရပါစုပြီးတော့မှကျွန်တော်တို့ကဒါကိုကတ်တွန်းနေနဲ့ရေးရတာပေါ့နော်ဒါမှလည်းသူကတဲ့တင်းကတ်တွန်းဆိုတော့ live ဖြစ်မှာပေါ့အဲ့တော့ကျွန်တော်တို့ကတ်တွန်းဆရာတောက်တော်မှာကျွန်တော်လှိုင်မျိုးနယ်မှာနေပါတယ်ကျွန်တော်မျိုးနယ်မှာဘယ်သူဝင်ကြလဲကျွန်တော်လုံးဝမသိဘူးအဲ့တော့စိတ်မဝင်စားတဲ့ကျွန်တော်နည်းနည်းစိတ်ဝင်စားတဲ့လူကမသိဆိုစိတ်ဝင်စားတဲ့ပြည်သူလူထုဆိုပူဆိုးတော့မှာပါကျွန်တော်အဲ့ဒါလေးကိုဒီကိုပေါ်ထားတာအဲ့တော့ပြည်သူကဘာကြောင့်စိတ်ဝင်စားလဲအဲကျွန်တော်အမြင်ပြောရရင်တော့ဒီရေကောက်ပွဲတွေကသူတို့ဘောကဘာမှပြောင်းလဲနိုင်စမ်းမရှိပါဘူးဆိုတော့အစွဲရှိနေပုံရတာဒါကြောင့်စိတ်ဝင်စားကြတော့ကျွန်တော်ကတ်တွန်းရောက်ပါမယ်။ဟောအကယ်၍မြတ်တကယ်မဲပေးတဲ့နေ့မှာကိုယ်စီလောင်းအောင်များပုံများနေမှာပြီးပေါ့နော်။မဲပေးမဲ့လူတစ်ခါအဲ့လေးကိုကျွန်တော်စက်တိုင်းရပါတော့နော်။တေရောထားလာပါကျေးဇူးတင်ပါဒီကနေ့ဆွေးနေနေတဲ့ဆွေးနေခဲ့တဲ့အကြောင်းအရာကတော့ရန်ကုန်စီပင်ရေကောက်ပွဲနဲ့ပတ်သက်ပြီးတော့ကိုယ်စရလောင်းနေဘလောက်လုံးနိုင်စွမ်းရှိမလဲဆိုတဲ့အကြောင်းကျွန်တော်ဆွေးနွေးနေကြတာဖြစ်ပါတယ်ဆွေးနွေးခဲ့ကြတာဖြစ်ပါတယ်အဲ့တော့အချိန်တန်းတားရကျွန်တော်တို့ဒီလောက်မှာပဲအဆုံးသတ်ခွင့်ပြုပါဆက်ပြီးဆွေးနွေးစရာတွေပြောစရာတွေဒီပိတ်နဲ့ချိတ်ဆက်ပြီးတော့လောဆောင်စရာတွေရှိတယ်ဆိုရင်တော့ Facebook မှာဒီပိတ်ကိုရှာပြီးတော့ပြောစရာလောစရာဆွေးနွေးစရာဆက်သွယ်စရာလုပ်လို့ရပါတယ်ဒါမှမဟုတ်လည်းကျွန်တော်တို့ website ဖြစ်တဲ့ dbb.net မှာဆွေးနွေးလို့ရပါတယ်ကျွန်တော်ရှိကိုစာရေးမယ်ဆိုရင်တော့ debate@dbb.no ဆိုင်ရလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကမျိုးပါထပ်